ရဲ့ဘဝတွေကိုအချိန်တွေနဲ့စတင်တည်ဆောက်ခဲ့ပါတယ်ဘဝရဲ့ခီးလန်းတွေကိုလည်းအချိန်တွေနဲ့ကြော်ဖြတ်ခဲ့ရတာပါအောင်မြင်မှုပန်းနိုင်စေဖို့အရောက်သွားမှုဆိုတာလေအချိန်ဟာအရေးကြီးတဲ့အကောင်ကောင်ကပါဝင်နေပါတယ်ကျမတို့ဘဝရဲ့အရေးကြီးတဲ့စက္ကန့်တိုင်းကိုတန်ဖိုးရှိရှိအသုံးချနိုင်မှုမမေ့ပါနဲ့ Cherry ooh